မင်္ဂလာပါရှင်ဗီဒီယိုတောင်းလွှင့်ကြားရင်သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပြီးတော့မှာပါဒီကနေ့2023ခုနှစ်ဒီဇင်ဘာလ10ရက်တောက်ကြနေအတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတောင်လွှင့်တိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9:00မှပုံမှန်တင်ဆက်ပေးနေပါရရှင်ကျမဖီကီပါရေဒီယိုတောင်လွှင့်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့မော်လမြိုင်နဲ့တထုံထောင်မှာထောင်ကျနေတဲ့စစ်သား40နီးပါးစစ်တပ်ထဲပြန်ခေါ်တဲ့တဲ့ရင် KNU နယ်မြေမှာစစ်တပ်လက်နက်ကြီးကြောင့်အရသာ2ဦးသေဆုံးပြီး9ဦးဒဏ်ရာရတဲ့တဲ့ရင်စံတွေကိုဈေးတင်မရောင်းဖို့စံစဘာအတင်းကျုပ်သတိပေးတဲ့တဲ့ရင်သတင်းပေးပို့ချက်မှာတော့တိုက်ပွဲတိုင်းကိုကြာဆုံးမှုအပွဲတစ်စိတ်တွေချင်းမြင်ပြီးစိတ်တရေရာမြင့်တင်မှုစစ်ကောင်စီကြိုးပမ်းတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီသတင်းနေနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါမွန်ပြည်နယ်ရှိမော်လမြိုင်အချုပ်ထောင်နဲ့တထုံအကျဉ်းထောင်တို့မှာထောင်ကျနေတဲ့စစ်သား40နီးပါးကိုစစ်ကောင်စီတပ်ကလာရောက်ခေါ်ဆောင်သွားတယ်လို့အကျဉ်းထောင်နဲ့နေဆက်သူတွေကတာလွန်တိုင်းကိုပြောပါရယ်နိုင်ငံအနှံ့တိုက်ပွဲတွေအတွင်အေးမလရှုံးနေနေတဲ့စစ်ကောင်စီတပ်ဟာစစ်သားလိုအပ်ချက်အတွက်ထောင်ကျနေတဲ့စစ်သားတွေကိုလူငယ်ချမ်းသာခွင့်ပေးပြီးစစ်တပ်မှာပြန်လည်တာဝန်ထမ်းဆောင်ဖို့လာရောက်ခေါ်ဆောင်သွားတယ်လို့သိရပါရယ်စစ်တပ်ကလာခေါ်သွားတဲ့ထောင်ကျစစ်သားတွေထဲမှာမော်လမြိုင်အချုပ်ထောင်က30ဦးတထုံအကျဉ်းထောင်က9ဦးစုစုပေါင်း39ဦးပါဝင်ပါတယ်။အဲ့ဒီစစ်သားတွေဟာစစ်ပြေးမှုစီကံဖောက်ဖျက်မှုစစ်မှုထမ်းချိန်အတွင်းရာဇဝတ်ပြစ်မှုကျူးလွန်ထားသူတွေဖြစ်ပြီးသူတို့ကိုစစ်တပ်မှာတာဝန်ထမ်းရမယ်ဆိုတဲ့ဂရိခံဝန်ချက်နဲ့စစ်တပ်ထဲပြန်ခေါ်သွားတာပါသူတို့တွေကိုမော်လမြိုင်အခြေစိုက်အရှိတောင်တိုင်းစစ်ဌာနချုပ်နဲ့တထုံအခြေစိုက်တပ်ရင်းတွေထံခေါ်ဆောင်သွားပြီးမြေပြင်တိုက်ပွဲတွေထံဆစ်လွတ်သွားမယ်လို့တာလွန်တိုင်းသတင်းရင်းမြစ်တွေကနေသိရပါဗျ။စစ်ကောင်စီရဲ့ဒီဇင်ဘာလ3ရက်နေ့ရက်စွဲနဲ့ထုတ်ပြန်ချက်အရစစ်တပ်ကနေထွက်ပြေးသွားတဲ့စစ်ပြေးတွေခွင့်မဲ့ပြက်ကွက်သူတွေထောင်ကျနေတဲ့စစ်သားတွေကိုတာဝန်ပြန်လည်ထမ်းဆောင်လိုပါကပြစ်ဒဏ်ကင်းလွတ်ခွင့်ပြုပြီးနှိစက်ရာတပ်တွေမှာပြန်လည်လက်ခံပေးသွားမယ်လို့ထုတ်ပြန်ထားပါဗျ။မြန်မာနိုင်ငံရဲ့သတင်းဖော်ပြချက်အရစစ်ကောင်စီတပ်ဟာ24နာရီအတွင်းနိုင်ငံတော်ဝန်ရှိအကျဉ်းထောင်တိတိကနေထောင်ကျနေတဲ့စစ်သား1000နီးပါးကိုတပ်ထဲပြန်ခေါ်သွားတယ်လို့အကျဉ်းဦးစီးဌာနသတင်းအရှင်းမြစ်တွေရဲ့ပြောဆိုချက်တွေကိုကိုးကားပြီးဖော်ပြပါတယ်။ကရင်မျိုးသားစည်းရုံး KNU တပ်မဟာ3ညောင်လေးပင်ခရိုင်ထဲကိုဒီဇင်ဘာ3ရက်နေ့ကနေ9ရက်နေ့အထိ9ရက်အတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာ2ဦးသေဆုံးပြီး9ဦးထဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကဒီဇင်ဘာလ10ရက်နေ့မှာထုတ်ပြန်ပါတယ်။အဲ့ဒီ9ရက်အတွင်းမှာစစ်ကောင်စီအခြေစိုက်တပ်ရင်းနဲ့တပ်စခန်းတွေကနေညောင်လေးပင်ခရိုင်ရွှေကျင်းနဲ့ကြောက်ကြီးမြို့နယ်အတွင်းရှိအရသာပြည်သူတွေနေထိုင်ရာကျေးရွာတွေထဲကိုလက်နက်ကြီး62လုံးပစ်ခတ်တိုက်ခိုက်ခဲ့တာပါ။ဒီဇင်ဘာ9ရက်နေ့ကပိန်းစည်ရဲ့အခြေစိုက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကြောက်ကြီးမြို့နယ်နတ်တန်ကွင်းကျေးရွာနေအသက်28နှစ်အရွယ်ကိုအောင်ကြီးတေဆုံးပြီးအရက်သား2ဦးဒဏ်ရာရရှိခဲ့သလိုရေပြူကန်ကျေးရွာနေမောင်ထင်ရှားလဲထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်ဒီဇင်ဘာ6ရက်နေ့မှာလည်းစစ်ကောင်စီရဲ့အမှတ်60ခြေလျင်တပ်ရင်းကနေလက်နက်ကြီးပစ်ခတ်ခဲ့တဲ့အတွက်ကျွဲချံကျေးရွာနေဦးကျော်ခင်ကြည်စထီမန်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ကြေညာသိရပါတယ်။အဲ့ဒီနေမှာပဲရွှေကျင်းမြို့နယ်အခြေဆိုင်စစ်ကောင်စီအမတ် 59 ခြေလျင်တပ်ရင်းရဲ့လက်နက်ကြီးပစ်ခတ်မှုအတွင်စစ်ရှောင်ပြည်သူတွေဖြစ်တဲ့မတ်မေသိန်းမိုးမောင်ထက်နိုင်နဲ့မတ်တဲထွေးတို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးမတ်တဲထွေးရဲ့ဒဏ်ရာဟာပြင်းထန်မှုရှိတယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုအတွင်ပြည်သူပိုင်းနေအိမ်လေးလုံးထံမှလည်းထိခိုက်ပျက်စီးခဲ့ပြီးဒေသခံပြည်သူတွေနေရွှတ်ကွာထွက်ပြေးတိမ်းရှောင်မှုတွေရှိလာတယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေအရသိရပါဗျ။ညောင်လေးပင်ခရိုင်မုံမြို့နယ်ထဲမှာပြီးခဲ့တဲ့ရက်ပိုင်းကစတင်ဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ဒေသခံပြည်သူ9000ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။
ပြည်တွင်းမှာစံဖို့လုံးမှုလုံလောက်တဲ့အပြင်ပေါ်ရှံမှုပါရှိတဲ့အတွက်ဈေးကွက်အတွင်းစံစင်းလုံးတွေကိုလူရထက်တိုးမြင့်ရောင်းချတာတွေမလုပ်ဖို့မြန်မာနိုင်ငံစံစဘာအတင်းချုပ်ကဒီဇင်ဘာ၈ရက်နေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်လိုက်ပါတယ်ဒီသတင်းပြေဆုံးကိုအေမြောင်ကတင်ဆက်ပေးထားပါတယ်ရှင် စံစဘာတွေကိုဈေးနှိမ့်တဲ့ဝယ်ယူသူလောင်ပြီးဈေးမြင့်တဲ့ပြန်လည်ရောင်းချဖို့စံစဘာစည်းကွက်နဲ့ဈေးနှုန်းမတည်မငြိမ်ဖြစ်အောင်ရွေကျက်ရှိရှိလှုပ်ဆောင်သူတွေကိုအစိုးရနဲ့ပုဂ္ဂလိကပူးပေါင်းကာစုံစမ်းဖော်ထုတ်ပြီးတင်းကြောင်းဖို့ဆောင်ရွက်နေတယ်လို့အသိပေးထားပါတယ်စားသုံးသူပြည်သူတွေအနေနဲ့ပုံမှန်တိုင်းလိုအပ်တဲ့ပမာဏကသာဝယ်ယူဖို့တိုက်တွန်းထားသလိုစားသုံးသူပြည်သူတွ
ူကတော့မြန်မာနိုင်ငံစံစဘာတင်းချုပ်ကစံပူလုံတဲ့ပြင်ပိုရှန်နေတယ်လို့ပြောဆိုနေပေမဲ့စဘာဝယ်ယူဖို့အတွက်တောင်အခက်အခဲရှိလာသလိုစဘာဝယ်ယူလို့မရတာကြောင့်စံကျန်းဈေးနှုန်းတွေကဆဈေးနှုန်းမြင့်တက်လာတယ်လို့သံတွင်တိုင်းကပြောပါတယ်။စဘာဝယ်ရခက်ခဲတယ်။နောက်ပြီးတော့စဘာလည်းတိတ်မရှိကြတာလည်းရှိတယ်လေ။စံကျန်းတော့မှကိုယ်တိုင်းနဲ့ဆက်တော့ရောက်တယ်။ပထမထက်ကစကားတော့ဝယ်တာဆက်လေးတိုင်းခွဲပဲစံကျန်းကိုဆက်လေးတိုင်းခွဲကိုယ်တိုင်းနဲ့ဆက်ဆိုဘလောက်ဆက်တော့လည်းကြည့်ပါ။တိုင်းနဲ့ဆက်တော့မှကိုယ်ရှာမရနေတာဖြစ်ဒါပြင်စဘာတွေဟာဒီနှစ်အထွန်းနှုံတိတိတသာရော့ကျလာတဲ့အတွက်အရင်လိုအလွယ်တကူဝယ်ယူလို့မရတော့သလိုစဘာရည်သိန်းတာတည်ယူပို့ဆောင်ရတာပြင်မျက်စိမီမမှန်တာမိဆက်ကြီးတွေအသုံးပြုပြီးချိတ်ခွဲနေရတဲ့အတွက်လည်း73စီပြဿနာကြောင့်ဆန်စင်းနှုံမြင့်တက်စီခဲ့တာဖြစ်တယ်လို့သူကဆက်ပြောပါတယ်။တောင်သူတဦးကလည်းဆန်စဘာတွေပိုရှင်တယ်လို့ပြောဆိုနေပေမဲ့လက်တွေမှာသဘာဝဘေးကြောင့်ပျက်စီးဆုံးရှုံးမှုများခဲ့တယ်လို့ဆန်စဘာစင်းနှုံတွေကိုလွတ်လပ်စွာရုံးချခွင့်မပေးဘဲထင်းချုပ်ဖို့လှုပ်ဆောင်တာဟာအပေါ်ဖားအောက်ပြတဲ့သဘောတာဖြစ်တယ်လို့ဝေဖန်ပါတယ်။ကျွန်တော်တို့ဆိုလို့ရှိစီပထမဆုံးသုံးမျိုးထောင်းတယ်။ရေနင်းမြုပ်တယ်သိပါတယ်။နောက်တစ်ခါမျိုးထောင်းတယ်မြုပ်တယ်သိတယ်။ရေလေးကြိမ်နင်းမြုပ်တယ်စိုက်ထားတဲ့ပြင်အောင်တပင်မှမကြောင်ကစင်းပွားကြီးစဘာမပြောနဲ့မျက်ပြင်အောင်မကြောင်။ဒီနှစ်မှာကျွန်တော်တို့အဲ့ဒီမျိုးထုံးထားတဲ့မျိုးကိုကျွန်တော်ကြိတ်စားရတော့တစ်နှစ်စား။ထုံးထုံးမှုတွေအများကြီးကျွန်တော်လယ်သမားတွေကအခုကျွန်တော်တို့တွင်အားစုတွေနဲ့ကျွန်တော်တို့ဒီကတိနှံပေါ်လာတဲ့အချိန်မှာကျွန်တော်တို့ပြန်ရောင်းရတဲ့ဒီနဲ့မကိုက်ရင်တော့ကျွန်တော်ကိုက်တဲ့တိနှံမှာကျွန်တော်လောက်ကြတော့ပါသူတို့လည်းဆန်စပါးအသင်းတို့ကပြောတယ်သူတို့လုပ်ငန်းတွေကိုနိုင်ငံတော်အခုလက်ရှိအစိုးရနေရောသူတို့လက်ထုတ်လွတ်သွားမှကြောက်တာရယ်လယ်သမားဘဝကိုသူတို့ထဲတဲ့ဝင်ဝင်မသိတာရယ်ဘယ်လိုပြောမှဆိုရင်တော့ရိုးရိုးလေးပြောလိုက်မှဆိုအပေါ်ဖားအောက်ဖိပေါ့ဗျာမြန်မာနိုင်ငံဆန်စပါးအသင်းချုပ်ကတော့လက်ရှိမူစပါပေါ်ကြီးမတိုင်မီကတည်းကစပါးမျိုးစားလိုက်ရင်းညွန်းစပါးစင်းနှုံးတွေကိုအသင်းဝင်တွေလိုက်နာဆောင်ရွက်ဖို့အတွက်တုံ့ပြန်ပြီးဖြစ်သလိုရင်းညွှန်းဈေးကိုအခြေခံပြီးတင်းတင်းမြတ်တာတဲ့ဆန်စင်းနှုံးတွေကိုလည်းလစဉ်ထုတ်ပြန်ပေးနေတယ်လို့ဆိုပါတယ်။လက်ရှိမှာတော့စားသုံးသူပြည်သူဟာစပားပေါ်ကာလမှာပဲဆန်ကြောအုပ်စုဝင်ပေါ်စွမ်းမွေးတအိတ်ကိုကျက်3,000ထိပေးဝယ်နေရသလိုဆန်ကျန်းအုပ်စုအမထကိုပင်တအိတ်ကျက် 9,000 ကျော်ထိပေးဝယ်နေရတာဖြစ်ပါတယ်။စပားဆိုင်ဧက18တန်းနီးပါးပိုင်ဆိုင်ထားတဲ့မြန်မာနိုင်ငံဟာနှစ်စဉ်စံတန်းချိန်25တန်းကျော်ထွက်ရှိနေတာဖြစ်ပေမဲ့စစ်ကောင်စီလက်ထက်မှာအထွေထွေကုန်ကြစည်အကြီးမြင့်လာတာတိမ်ပုဆောင်ရိတ်ခက်ခဲတွေနေမြေမတည်ငြိမ်မှုတွေကြောင့်ပြည်သူတွေဟာစံတွေကိုဈေးကြီးပေးပြီးဝယ်ယူစားသုံးနေရပါတယ်တရင်ပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်တပ်ဖွဲ့ဝင်တွေရဲ့ဆွမ်းဆွမ်းတမန်ထမ်းဆောင်မှုအပေါ်စစ်ကောင်စီကပွဲတိုက်စိတ်တွေချီးမြှင့်ပေးမယ်နိုင်ငံတော်အရှိမျိုးတွေတက်စခန်တွေစက်တိုက်အသိခံနေရတဲ့ကြာဆုံးမှုကိုစိတ်ဓာတ်ရေးရာအမမြင်တင်နိုင်ဘူးလို့အကဲခတ်တွေကဝေဖန်ကြပါတယ်ဒီအကြောင်းပြေဆုံးကိုတော့မိမိမင်းညိုကတင်ဆက်ပေးထားပါတယ်ရှင်လနဲ့ကိုင်းဒေါ်လာရေးတပ်ဖွဲ့ရရဲ့ထိုးစေကြောင်းအေးမလားဖြစ်လာနေတဲ့စစ်ကောင်စီကနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးတာဝန်ထမ်းဆောင်ခဲ့တဲ့တပ်ဖွဲ့ဝင်တွေနဲ့လူပုတ်ကို150နီးပါးကိုဒီဇင်ဘာ9ရက်နေ့မှာဂုံဒူးဆောင်တစိမ့်တွေချင်းမြင့်ကြောင်းကြေညာခဲ့တာပါတမရော့ဆိုင်ရာစွမ်းရည်တက်တီဂုံဒူးဆောင်ဘွဲဖြစ်တဲ့သူရာဘွဲနဲ့သူရဲကောင်းမှတ်တမ်းဝင်တစိမ့်တို့အပြင်မြန်မာနိုင်ငံရဲတပ်ဖွဲ့ဆိုင်ရာစွမ်းရည်တက်တီဂုံဒူးဆောင်တစိမ့်တွေဖြစ်တဲ့ရဲသူရာတစိမ့်နဲ့ရဲဘလာတစိမ့်တို့ကိုချင်းမြင့်ခဲ့တာပါအဲ့ဒီဘွဲတစိမ့်တွေထဲမှာသူရဘွဲကိုတော့ကာကွယ်ရေးဝန်ကြီးဌာနကဗိုလ်မှူးကြီးနဲ့ဒုတိယဗိုလ်မှူးကြီးနှစ်ဦးစီရရှိခဲ့ကြပြီးရဲဘလာတစိမ့်ကိုတော့ရဲတပ်ဖွဲ့ဝင်အပြင်အချင်းဦးစီဌာနကညွှန်ကြားရေးမှူးရာထူးကနေတပ်သားအဆင့်ထိ11ဦးကိုချီးမြှင့်ပေးခဲ့တာပါ
ထူးခြားကြအနေနဲ့ရဲဘက်လာတစိချင်းမြင့်ခံရသူတွေထဲမှာစစ်ကောင်စီရဲ့ကာကွယ်ရေးဝန်ကြီးဌာနကကိုပိုင်နံပါတ်နဲ့ယာဒူးဖော်ပြမှထားတဲ့အမျိုးသမီး14ဦးပါဝင်ပြီးရှမ်းနယ်မကွေတိုင်းကလူပုဂ္ဂိုလ်19ဦးလည်းပါဝင်နေပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့ဘွဲတစိချင်းမြင့်ခံရသူတွေထဲမှာနိုင်ငံဝန်ထမ်းတွေနဲ့ပြည်သူစစ်တပ်ဖွဲ့ဝင်တွေတာမန်ပြည်သူလူထုတွေပါဝင်ပြီးအားလုံးကိုအတိအမှတ်ပြုခုံယူတယ်လို့ဒီဇင်ဘာ10ရက်နေ့ထုတ်စစ်တပ်ဝါဒဖြန့်သတင်းစာမှာဖော်ပြပါရယ်စီဒီအန်တက်ချက်ကြီးဇေယားကတော့စစ်ကောင်စီအနေနဲ့စစ်တပ်ကိုစစ်တပ်ပုံစံနဲ့မှန်မှန်ကန်ကန်ဖွဲ့စည်းထားရင်အခုလိုမျိုးဗယံပဓာလိုက်လို့ဆရာမလို့သွေးယူသွေးတန်းနဲ့ထားပြီးစိတ်ဓာတ်မြင့်တင်လဲမမှီတော့ဘူးလို့ပြောပြပါရယ်အရင်နဲ့ကတည်းကစစ်တပ်ကိုစစ်တပ်ပုံစံနဲ့စနစ်တကျပြီးတော့စစ်တပ်ကစစ်တပ်အလုပ်ကိုတရားလုပ်ပြီးတော့မှန်မှန်ကန်ကန်နဲ့တရားစနစ်တကျဖွဲ့စည်းတည်ဆောက်ထားတဲ့စစ်တပ်သားဆိုလို့ရှိရင်အခုလိုသူတို့ခုဖြစ်နေတဲ့ပုံစံမျိုးတွေပေါ့နော်ဗျမ်းပဓာပုံစံမျိုးတွေသူတို့လိုက်ပြီးလုပ်ဆရာမလိုဘူးခုလိုအခြေအနေတွေဖြစ်လာတော့အတွက်လည်းခုမှသွေးရိုးသွေးတန်းနဲ့ထပြီးတော့စိတ်ဓာတ်မြင့်တင်တာတွေပါလေရှောက်လုံးလားခုချိန်မှာတော့အဲစိတ်ဓာတ်မြင့်တယ်လို့လည်းမမှီရောဘူးပေါ့နော်ပါဒါဟိုရေတို့ကုတာနေတယ်ဘာမှအလုံးမဖြစ်ဘူးပေါ့နော်သူရဘွဲတစိဟာတိုက်ပွဲအတွင်းရွရွချွန်ချွန်ထန်းဆောင်ခဲ့သူကိုပေးရတာဖြစ်တဲ့အတွက်ကြဆုံးသူရောအသက်ရှင်ကျရစ်သူပါပေးရတာဖြစ်ပြီးအခြားသောဘွဲတစိတွေလည်းအလားတူဖြစ်ကအုတ်ချုပ်သူအကြိုက်လိုက်လုပေးနိုင်သူကိုမြှောက်ပင့်ခိုင်းတဲ့ပုံစံမျိုးလိုတက်ချက်ကြီးဇေယားကထောက်ပြပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်ဆောင်ကနေရူးနေမြတ်တွေမှာတိုင်းရင်းသားကောင်ဆောင်တွေအပါအဝင်စစ်ကောင်စီခန့်အရာရှိတွေစစ်ဘိုးတွေရဲတပ်ဖွဲ့ဝင်တွေရက်ကြီးအစင်တွေအမှုပညာရှင်တွေနဲ့လူပုဂ္ဂိုလ်တွေကိုယာနဲ့ချီတဲ့ဘွဲတစိတွေပေးအပ်နေရပါအော်တိုဘာနှောင်းပိုင်းကနေစတင်တဲ့ညီနောင်မဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခွန်းစစ်စင်ရေးကြောင့်စစ်ကောင်စီတပ်အနေနဲ့ရှမ်းမြောက်ရှိကိုကန့်ဒေသမှာတပ်စခန်းပေါင်း200ကျော်အထိလက်လွတ်ဆုံးရှုံးထားရပါတယ်။တပ်စထဲမှာပဲချင်း၊ကရင်နီ၊စကိုင်း၊ကရင်နဲ့ရခိုင်ဒေသတို့မှာလည်းဒေသအတွင်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ PDF ပူးပေါင်းတပ်ဖွဲ့တို့ရဲ့ထိုးစစ်ကြောင့်စစ်ကောင်စီဘက်ကထိခိုက်သေးဆုံးတာတွေလက်နက်ချအငြင်းခံရတဲ့အထိဖြစ်ပေါ်နေရပါစီရေးနိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကတော့တိုက်ပွဲတိုင်းမျိုးတွေအသိခံရတာစက္ကန်းတွေအသိခံရတဲ့အချိန်လေးမှာစစ်ကောင်စီတပ်ရဲ့ကြာဆုံးမှုကိုစိတ်သက်ရေးရာအရာမြင့်တင်မပေးနိုင်ဘူးလို့သုံးသပ်ပါတယ်။သူတို့ရရှိထားတဲ့ဘွဲတိတ်တွေရဲ့တံမှုဟာတောင်းမူကြခြင်းကြောက်ွယ်ပြတ်သုံးတော့မယ်ဆိုတာကိုသိနေတဲ့သူ့ရဲ့တံမှုတွေရှင်းရှင်းရရှိရကန်ဒီအနေနဲ့ဒီစိတ်တွေဒီနှစ်ကာလမှာဘယ်လိုမှသိမှတ်ပြကြမှာမဟုတ်ပါဘူး။ကျင်းနဲ့အရာမှုရှိကြမှာမဟုတ်ပါဘူးဒီပွဲစီပြီးတဲ့အခါနာကြီးကျင်းပနေလေစစ်ကောင်စီရဲ့လူမျိုးတက်တည်ရဲ့ကြဆုံမှုကိုစိတ်ဓာတ်ရရာမြင့်တင်မပေးနိုင်တဲ့အပြင်နော်ပိုပြီးတော့မှအရင်ကတည်းကတန်မိုးမထားတဲ့နော်ပုံမျော်လင့်တော့တဲ့အနည်းထားတရားကိုရောက်ရှိပြီးပြီလို့ကျွန်တော်တို့သုံးသပ်ပါတယ်လက်တလောဖြစ်ပေါ်နေတဲ့ရှမ်းမြောက်ရှိကိုကန့်ဒေသတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့အမှတ်စနစ်စစ်စင်ရေးကိုကဲမှုဌာနချုပ်မှုဖြစ်သူဗိုလ်မှူးချုပ်အောင်စော်လင်းပြစ်ခတ်ခံရပြီးတိတ်ဆုံသွားတယ်လို့ MNDAA ကအတည်ပြုထုတ်ပြန်ပါတယ်။ MNDAA ကဒီဇင်ဘာ6ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုရှင်းလင်းတုံ့ပြန်ရမှာတိတ်ဆုံနေတဲ့အလောင်းတလောင်းပေါ်ဗိုလ်မှူးချုပ်ယာဒူးတစိကိုတွေ့ရှိခဲ့လို့မိမိတို့ဘက်ကအလောင်းကိုစကားစားထံပြန်ပို့တဲ့ဆန္ဒရှိပြီးလက်ရှိသက်ဆိုင်ရာဌာနနဲ့ဆက်သွဲပေးမယ်အကြောင်းပြန်တာမရှိဘူးလို့ဆိုပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့ရှမ်းမြောက်စစ်စင်ရေးမှာအသေးရရှိထားတဲ့စကခစနစ်ကစကခမှုကိစ္စအပေါ်ညှင်းဆို့ထားပြီးရှေ့တန်းမှာစစ်စင်ရေးတာဝန်တွေကိုထမ်းဆောင်နေတယ်လို့ဆိုထားပါတယ်တစ်တုံညာနှစ်ခွန်းစစ်စင်ရေးအတွင်းစစ်ကောင်စီတပ်အနေနဲ့စစ်ရေးပြင်းထန်တဲ့ဒေသအတွင်းရှိတပ်စခန်းတွေတိုက်ခိုက်သိမ်းပိုက်ခံထားရခြင်းမှာစစ်ရေးဗျူဟာအရဟပေးလိုက်တာရန်သူဘက်ကအကြဆုံးများတာပြန်လည်ထိန်းချုပ်ထားနိုင်ပြီးစားတဲ့စစ်ရေးအခြေအနေတွေကိုဝါရဖြန့်ပလက်ဖောင်းအစုံမှာတုံ့ပြန်နေရတာဖြစ်ပါတယ်နိုင်ငံအနှံ့ထိုးစစ်တွေမှာအထိနာနေတဲ့စစ်ကောင်စီကလက်နက်ကင်တပ်ဖွဲ့တွေအနေနဲ့နိုင်ငံရေးနီလန်အရာဖြည့်ရှင်ကြဖို့ပြီးခဲ့တဲ့ဒီဇင်ဘာလ၄ရက်နေ့မှာပြုလုပ်ခဲ့တဲ့စစ်ကောင်စီအစည်းအဝေးအတွင်းစစ်ကောင်ဆောင်ဖိုးချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာရခိုင်နဲ့ကယားပြည်နယ်ကစီးအခြေအနေနဲ့ပတ်သက်ပြီးအလေးပေးပြောဆိုသွားသလိုရခိုင်ဒေသအတွင်းမတည်မငြိမ်ဖြစ်အောင်ရခိုင်တပ်တော် AA ကလှုံ့ဆော်နေတာလို့ဆွဆွဲပြောဆိုခဲ့တာပါ။နိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့စစ်ကောင်ဆောင်ရဲ့ပြောဆိုချက်ပေါ်အေးအေးရဲ့တုံ့ပြန်ချက်သဘောထားတွေအပါအဝင်ရခိုင်ပြည်နယ်တိုက်ပွဲတွေကြောင့်ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီး
ရခိုင်တပ်တော်၏ပြောခွင့်ရဦးခိုင်ဒုက္ခကိုမိမိမင်းညို့ကဆက်သွယ်မြန်ထားပါရယ်။ เสียยินซงนี่แน่บ่เนาะနိုင်ငံရေးနီလာရာဖြည့်ရှင်ဖို့စစ်ကောင်းဆောင်ရဲ့ပြောဆိုချက်အပေါ်အေအနေနဲ့ဘယ်လိုသဘောထားရှိပါသလဲရှင်နိုင်ငံရေးအရာတွဲဆောင်ဆွေးနွေးမယ်ဆိုတဲ့ဒီအကြံဖက်စစ်ကောင်းဆောင်ရဲ့ဒီပြောဆိုချက်ဟာဒီအထွေထွေအကြတင်းတဲ့ရင်ဆိုင်နေရတဲ့ဒီစစ်ကောင်စီအတွက်เนาะသူတို့ဒီနိုင်ငံရေးထွက်ပေါက်တစ်ခုဟိုရလို့ရညာနဲ့ပြောတဲ့ကိစ္စလိုပဲကျွန်တော်က
ုရှိရင်အာသူ့ရဲ့ road map ကဘာလဲเนาะဘယ်ပေါ်မှာအခြေခံပြီးတော့သူကဆွေးနွေးမှာလဲအခုသူတို့ဒီအာစစ်ကောင်စီကတောက်လျှောက်ဟိုပြောနေတဲ့ဒီ2008ဖွဲ့စည်းပုံနဲ့ NCA ကိုအခြေခံပြီးတော့ဆွေးနွေးမယ်ဆိုတဲ့ကိစ္စကတော့ဒါဘယ်သူမှလက်ခံနိုင်စရာမရှိတဲ့ကိစ္စဖြစ်တယ်ဟိုအလုံးလေးမဖြစ်တဲ့ကိစ္စဖြစ်တယ်ဗျဟိုနောက်တစ်ခုရှိတာကဒီ1962ဒီမြန်မာနိုင်ငံမှာဒီစစ်ကောင်စီအဆက်ဆက်ကအာဏာသိမ်းပြီးတော့ဒီအဆက်ဆက်အာဒီတက်လာခဲ့တဲ့အစိုးရတွေအားလုံးဒီလက်ထက်မှာဆွေးနွေးခဲ့တဲ့ဒီဆွေးနွေးပွဲတွေအားလုံးဟာဘာရလာမှထွက်ပေါ်လာခဲ့တာမရှိဘူး။ဘာမှမေမေရရဒီအောင်မြင်ခဲ့တဲ့နိုင်ငံရေးဆွေးနွေးပွဲဆိုတာအာတမိုင်းတစ်ချောင်းမှမရှိခဲ့ဘူး။ဒီဟာကတစ်ချက်ပေါ့နော်။ဟိုနောက်တစ်ချက်ပြောလို့တာကဒီအခုနိုင်ငံရေးရတွဲဆုံဆွေးနွေးမယ်လို့ပြောတဲ့ဒီအကြမ်းဖက်စစ်ကောင်စီအနေနဲ့ကသူဟာဟိုနိုင်ငံရေးအဖွဲ့အစည်းမဟုတ်ဘူးเนาะပြောမယ်ဆိုလို့ရှိရင်ပြည်သူကရွေးကောက်တင်မြှောက်ထားတဲ့အစိုးရလေးမဟုတ်တလို့ပြည်သူကိုကိုစားပြုတဲ့ဒီအစိုးရအဖွဲ့တရားလည်းမဟုတ်ဘူးဟိုဒါကြောင့်မလို့သူဟာနိုင်ငံရေးရတွဲဆုံဆွေးနွေးဖို့အတွက် eligible ဖြစ်တဲ့အဖွဲ့အစည်းမဟုတ်ဘူးသူဟာအကြမ်းဖက်စစ်တပ်ပဲဖြစ်တယ်ဟုတ်ဒါကြောင့်မလို့ဒီအခုစစ်ကောင်စီဥက္ကဋ္ဌကပြောတယ်ဒီနိုင်ငံရေးရတွဲဆုံဆွေးနွေးမယ်ဆိုတဲ့ကိစ္စကတော့ဘာမှဟိုဖြစ်လာမယ့်ကိစ္စမဟုတ်ဘူးလို့ကျွန်တော်ကအဲ့လိုပဲချုပ်မြင်တယ်ဟိုအတိုက်ပဲလည်းမရှိဘူးဗျနိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှင်ဖို့ငြိမ်းချမ်းရေးဆွေးနွေးဖို့ကန့်လန့်မှုအပေါ်အေးအနေနဲ့ဘလို့တုံ့ပြန်ချင်တာရှိမလဲဆရာဒီအကြမ်းဖက်စစ်ကောင်စီကို၌ကသူကနိုင်ငံရေးအရဒီဟိုအာမခံနိုင်တဲ့အဖွဲ့အစည်းမျိုးမဟုတ်ဘူးဟိုဒါကြောင့်မို့လို့ဒီအကြမ်းဖက်စစ်ကောင်စီနဲ့ဆွေးနွေးလို့လဲဟိုဘာမှဖြစ်လာမှာမဟုတ်ဘူးသူကအရှင်ဆွေးပြီးတော့မှသူ့ရဲ့အကြတဲ့တွေကိုဖြည့်ရှင်းမယ်ပြီးလို့ရှိရင်သူအချိန်နေကောင်းလာလို့ရှိရင်ပြန်ပြီးတော့ထပ်ပြီးတော့ဟိုဒါတိုက်မယ်ပြည်သူတွေကိုနေပြီးတော့မတရားဖမ်းဆီးနှိပ်စက်တိုက်ဖြတ်မယ်ဒါဟာသူ့ရဲ့ road map ပဲဟိုဒါကြောင့်မို့လို့ဒီစစ်ကောင်စီကပြောနေတဲ့ဒီနိုင်ငံရေးရတွဲဆုံဆွေးနွေးဆိုတာကတော့ဟိုဒါသူတို့ရဲ့အကျိုးအတွက်ပဲပြောနေတာဖြစ်တယ်ပြည်သူအကျိုးအတွက်ပြောနေတာမဟုတ်ဘူးဗျဟိုဒါကြောင့်မို့လို့ဟိုဒီကိစ္စကတော့တကယ်ပြောမယ်ဆိုလို့ရှိရင်အနှိမ့်တရားအပြင်ဟိုဘာမှဟိုအကျိုးတရားမှုမရှိဘူးအတိတ်ပဲမရှိတဲ့စကားလိုပဲကျွန်တော်ကဟိုအဲ့လိုပဲမြင်ပါတယ်ဗျနောက်တစ်ခုကတော့ရခိုင်ပြည်နယ်မတည်မငြိမ်ဖြစ်အောင်အေအေကလှုံ့ဆော်နေဆိုတဲ့စစ်ကောင်းဆောင်ရဲ့ပြောဆိုချက်အပေါ်မှာရောဆရာအနေနဲ့ဘာများမှတ်ချက်ပြုတုံ့ပြန်လိုတာရှိမလဲရှင်။အော်ဟုတ်ကဲ့ပါခင်ဗျာ။ဒီအကြမ်းဖက်ဖက်စစ်ကောင်စီခေါင်းဆောင်ကပြောတယ်ဒီဒေသတွင်းမတည်မငြိမ်ဖြစ်အောင်လက်နက်ကင်အဖွဲ့အစည်းတွေကလုံနေတယ်နော်ဒီရခိုင်ဒေသမတည်မငြိမ်ဖြစ်အောင်အေအေကလုံနေတယ်ဆိုတော့ဒီဆွတ်ဆွေးပြောဆိုချက်ကတော့ဟိုဒါဟာအချက်မရှိဂုံတိုက်ခါမေးစွာပြောဆိုတဲ့ကိစ္စပဲဖြစ်တယ်လို့ပြောလိုပါတယ်နော်ဒီကျွန်တော်တို့ဒီရခိုင်ပြည်အပါအဝင်ပေါ့နော်ဒီမြန်မာတိုင်းငါလုံးဒီမတိမငင်ဖြစ်အောင်ဒီတိုင်းပြည်လုံးဒုက္ခရောက်အောင်နော်ကြီးရေလေတက်တွေအားလုံးကိုတုံပြီးတော့မှပြည်သူတွေကိုအကြမ်းဖက်တိုက်ခိုက်တပ်ဖြတ်နော်ဒီရွာတွေမြို့တွေကိုဘုံကျေးမိရှို့နော်ပြည်သူတွေပိုင်တဲ့ပစ္စည်းဥစ္စာတွေကိုလူရဲဒီလိုမျိုးမြေလံဖြစ်စီနေတာဟာသူတို့ဒီအကြမ်းဖက်ဖက်စစ်စစ်ကောင်စီတပ်တွေပဲဖြစ်ပါတယ်သူတို့ရဲ့ဒီအကြမ်းဖက်မှုတံကိုခံစားနေရတဲ့ဒီတတိုင်းပြည်လုံးကပြည်သူတွေလည်းအသိဖြစ်ပါတယ်နိုင်ငံတကာကလည်းဒီကိစ္စကိုသိပါတယ်ဒါကြောင့်မို့လို့ဒီသူတို့အကြမ်းဖက်ဖက်စစ်စစ်ကောင်စီကထိန်းချုပ်ထားတဲ့ဒီသတင်းစာတွေနော် TV တွေဒီအရေကနေပြီးတော့မှဒီပြောင်းပြန်လှန်လိန်လေးဝါဒဖြန့်တိုင်းမြေပြင်မှာတော့ဒီသူတို့အကြမ်းဖက်စစ်ကောင်စီကကျူးလွန်ထားတဲ့ဒီရာဇဝတ်မှုတွေအမှန်တရားတွေကပျောက်ကွယ်သွားမှာမဟုတ်ပါဘူးဒီကျွန်တော်တို့ ULAA အနေနဲ့ကတော့ဒီကျွန်တော်တို့ပြည်သူတွေအပေါ်မှာဒီအကြမ်းဖက်မှုကျူးလွန်ရာမှာပါဝင်တဲ့ဒီမြန်မာအကြမ်းဖက်ဖက်စစ်စစ်တပ်ရဲ့တိုင်းရင်တပ်ဖွဲ့တွေနဲ့ဒီပါဝင်ပတ်သက်သူတွေအားလုံးကိုဟိုကျွန်တော်တို့စနစ်တကျတည်တည်ရှာရှာမှတ်တမ်းတင်ထားပါတယ်။ပြီးလို့ရှိရင်ဒီတိတိကျကျပြန်လဲလက်တုံးပြန်တိုက်ခိုက်သွားမှာဖြစ်ပါတယ်။
ရခိုင်ပြည်နယ်တိုက်ပွဲတွေကြောင့်မို့လို့အရသာပြည်သူထိခိုက်ဒေဆုံးမှုနဲ့နေရဆွန့်ခွာထွက်ပြေးတဲ့အခြေအနေအပါအဝင်လူသားချင်းစာနာမှုအကူအညီလိုအပ်မှုတွေကရောဘယ်လိုတွေဆက်ရှိနေမလဲဆရာ။ဟိုအခုဆိုရင်ဒီမြန်မာအကြံဖက်ဖက်စစ်ကောင်စီရဲ့ဒီအကြံဖက်ဟိုရန်ကားပြီးတော့ဒီလက်နေကြီးပြစ်ခတ်မှုလေချောင်းတိုက်ခိုက်မှုရေတကနေပြီးတော့မှလက်နေကြီးတွေနဲ့ပြစ်ခတ်မှုတွေကြောင့်ဒီအိုးရင်စွန့်ခွာထွက်ပြေးရတဲ့ကျွန်တော်တို့ရခိုင်ပြည်သူစုစုပေါင်းဟာ 3,263 ယောက်ဒီအိမ်ထောင်စု 11,426 စုရှိနေပြီဖြစ်ပါတယ်ဒီသေဆုံးသူကတော့30ကျော်ရှိပြီဒဏ်ရာရတဲ့သူကတော့130ကျော်အကြံဖက်စစ်ကောင်စီတပ်တွေရဲ့မတရားဖမ်းဆီးခံရတဲ့ဒီရခိုင်ပြည်သူစုစုပေါင်းကတော့133ယောက်ရှိနေပြီဗျဟိုဒီအားမှာဒီအိုးအင်စွန့်ခွာထွက်ပြေးရသူအရေအတွက်ကတော့เนาะကျွန်တော်တို့ဒီမှတ်တမ်းတင်လို့ရတာတွေရှိသလိုနောက်မှတ်တမ်းတင်လို့မရသေးတဲ့ဒီပြည်သူတွေလည်းအများကြီးရှိတယ်ဗျဒါကြောင့်မို့လို့ဒီအခုကျွန်တော်တို့ဖော်ပြတဲ့အရေအတွက်ထဲเนาะပို့ပြီးတော့လဲတာ IDB အရေအတွက်ကများနိုင်ပါတယ်နိုင်ငံကသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဗန်နာရဲ့ချက်တဲတွေကိုဖြည့်ရှင်းမှုအာဆီယံအပါအဝင်73နိုင်ငံသဘောတူလိုက်ပါတယ်။ဒီသတင်းပြည်စုံကိုတော့မြတ်ထက်ကတင်ဆက်ပေးထားပါရဲ့ရှင်။ကမ္ဘာစီးပွားရေးနှစ်ကွေးမှုနဲ့အမေရိကန်အတွန်းနှုန်းတွေမြင့်တက်လာတာမသေးစားမြေယာမှုတွေမြင့်တက်နေတဲ့ကြားဒေတာရင်းရေးပေါ်အခြေအနေတွေကိုတုံ့ပြန်မှုချင်းငွေထောက်ပံ့အသစ်တစ်ခုထူထောင်မှုအာဆီယံအပါအဝင်73နိုင်ငံကသဘောတူညီခဲ့ပါတယ်။ဒေတာရင်းဗန်နာရေးချက်တဲတွေကိုဖြည့်ရှင်းမှုအတွက်အာဆီယံအပြင်ဂျပန်တရုတ်နဲ့တောင်ကိုရီးယားနိုင်ငံတို့ရဲ့လက်ထောက်အရာရှိတွေကသဘောတူညီခဲ့တာပါ။နှင်မြန်လို့နဲ့ငွေချေးထောက်ပံ့မှုလို့အမိပေးထားတဲ့အဲ့ဒီအစီအစဉ်တစ်ခုလာမယ့်နှစ်ဦးရာသီမှာကျင်းပမယ့်ဝင်ကြီးအစည်းအဝေးအတွင်တရားဝင်အတည်ပြုမယ်လို့ဂျပန်ထိပ်တန်းဗန်နာရေးတနမန်မာဆာတိုကန်တာကပြောကြားခဲ့ပါတယ်။ဒီစီစဉ်တဲ့ဟာ CMIM လို့အမည်တင်တဲ့နိုင်ငံဆောင်ငွေကြေးလဲလှယ်မှုကွန်ရက်ကိုဖြည့်ဆွက်ဖို့ရည်ရွယ်ပြီး CMIM ရဲ့အောက်မှာရှိမှာဖြစ်တယ်လို့ပူးတွဲထုတ်ပြန်ချက်မှာဖော်ပြထားတာပါ CMIM ကိုငွေကြေးတည်ငြိမ်ရေးအတွက်ကျွန်တော်တို့အားလုံးကဖန်တီးခဲ့တာပါကိုပစ်ကဘေးရဲ့သင်ခန်းစာပါတဘာဝဘေးအန္တရာယ်တွေဘယ်အချိန်မှကရောဂါတွေဖြစ်ပွားလာနိုင်မယ်ဆိုတာကိုကြိုမသိနိုင်ပါဘူးအဖွဲ့ဝင်နိုင်ငံတွေရဲ့စီးပွားရေးဆိုတာကလည်းဒီလိုအခြေအနေမျိုးမှာငွေပေးချေမှုလက်ချက်လိုအပ်ချက်ကိုဖြည့်စည်းပေးမယ်အထောက်အကူတွေကိုတောင်းတနေကြပါတယ်လို့မစ္စတာကန်နာကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်ဂျပန်နိုင်ငံဟာအဖွဲ့ဝင်တွေကိုအရေးပေါ်အခြေအနေတွေမှာရမုံငွေတွေယူနိုင်ရန်ခွင့်ပြုပေးတဲ့လက်ရှိငွေကြေးလဲလှယ်မှုဆိုင်ရာလမ်းကြောင်းတွေကိုပုံမလလန်းမိနိုင်စေဖို့စိတ်အားထက်သန်လျက်ရှိနေတာပါအာဆီယံအပါအဝင်အဲ့ဒီ၃နိုင်ငံအဖွဲ့ဟာ1990ပြည့်နှစ်နောက်ပိုင်းအာရှဘဏ္ဍာရေးအကျပ်တဲ့အပြီး2000ပြည့်နှစ်မှာငွေကြေးပလန်မှုလိုင်းကိုဖန်တီးလိုက်ပြီး2010ပြည့်နှစ်မှာတော့ဗက်ဆောင်ကွင်ရအဖြစ်ပြန်လည်မွတ်မံပြင်ဆင်ခဲ့တာလည်းဖြစ်ပါတယ်အောက်စားတဲ့အနေနဲ့ကတော့ပရီးမီးယားလိတလတာအကောင်းဆုံးစုမက်ဂွိုင်းယားနဲ့တန်ဟက်တို့စုခုရရှိတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်ပရီးမီးယားလိရဲ့နိုဗ ెంబ ာလအတွက်တလတာအကောင်းဆုံးကစားသမားစုကိုမန်ချက်စတာယူနိုက်တက်နောက်ခံကစားသမားမက်ဂွိုင်းယားကစုခုရရှိခဲ့ပါတယ်နောက်ခံလူမကွာရဟာနိုဗ ెంబ ာလအတွင်းကစားခဲ့တဲ့ပွဲစဉ်၃ပွဲစလုံးမှာအနိုင်ရရှိအောင်ဆွမ်းဆောင်နိုင်ခဲ့တာကြောင့်အဲ့ဒီပွဲစဉ်၃ခုလုံးကလင်းရှိရယူပေးခဲ့တဲ့အတွက်စုခုရရှိခဲ့တာပါအလားတူမန်ချက်စတာယူနိုက်တက်အသင်းနီးပြတန်ဟက်ကနိုဗ ెంబ ာလအတွင်းကစားခဲ့တဲ့ပရီးမီးယားလိ၃ပွဲစလုံးကလင်းရှိနဲ့အနိုင်ယူပေးနိုင်ခဲ့တာကြောင့်တလတာအကောင်းဆုံးနီးပြစုကိုစုခုခဲ့ပါတယ်မန်ယူအသင်းဟာနိုဗ ెంబ ာအတွင်းကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်တွေမှာဖူဟမ်နဲ့လူတန်အသင်းကို၁ဂိုးကိုမရှိစီအဗာတန်အသင်းကို၃ဂိုးကိုမရှိရလဒ်တွေနဲ့အနိုင်ရခဲ့တာပါမန်ယူအသင်းကတော့ဒီအာဒီပရီးမီးယားလိပွဲစဉ်15ပွဲကစားပြီးမှရမှတ်28မှတ်နဲ့အဆင့်6နေရာမှာရပ်တည်နေပါတယ်တာလန်တိုင်းရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတာလန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားထောင်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။